မင်္ဂလာပါရှင်နိုင်ငံတကာမြန်မာတိုင်းပြန်နိုင်ရဲ့ဒီဇင်ဘာလ28ရက်နေ့အတန့်အဝဲအစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေတာရီဒေးကတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်နိုင်စင်မြန်မာစံတော်ချိန်ညနေ9:15မိနစ်ကနေညနေ9:00ခွဲ ठी လိုင်းတူ66မီတာ19.3မီတာဟတ်စပါဖမ်းယူနှာထောင်းလေးပါတယ်ကျွန်မအာမီပါ ဒရင်ွေတဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းမူစယ်နတ်ခမ်းမှာအေးကြီးတဲ့뷰ဟာကုန်းတချိုကြပြနေအောင်စိတ်ကောင်းစီကလေရင်နဲ့ဇက်တိုက်ပုန်းကျဲတက်ခိုင်းနေပါဗျ။ရခိုင်ပြည်နယ်ကြောက်တော်မျိုးပေါ်အတွင်းလှုပ်ရှားသွားလာနေတဲ့စိတ်ကောင်းစီတက်ကကြောက်တော်ဒီတာခန့်တယောက်ကိုတနက်နဲ့ပြစ်တက်လိုက်ပါဗျ။ဒရင်လွာတီတဲမှာတော့ကရီနီပြည်မှာ77စစ်စင်ကြီးအတွင်း ဒီကြောင့်နဲ့လက်လက်ကြီးတိုက်ခိုက်မှုတွေကြောင့်တေဆုံးသူအယက်သားဘလောက်ထိရှိနေပါသလဲ။ထိုင်းနယ်ဇက်ကိုထွက်ပြေးလာတဲ့စစ်ပေးရှောင်တွေကိုလက်ခံမယ်ဆိုတာကဘာဖြစ်လို့စစ်ရှောင်ကယ်ဆယ်ရေးလုပ်နေသူတွေကဝေမခံသေးတာလဲဆိုတာနဲ့စစ်ကောင်စီကတင်းစည်းပစ္စည်းတွေအမြန်ရောက်ချဖို့တိုက်တွန်းဖိအားပေးတာတွေဘာကြောင့်ဖြစ်လာရတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့တည်င်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပြီးသွားပါပါ။ အေးကြီးတဲ့ပြူဟာကုန်းနဲ့ကြပြင်းနောက်ပိုင်းစစ်ကောင်စီကရှမ်းပြည်မြောက်ပိုင်းမှာဆယ်မျိုးအနည်းနဲ့နမ့်ခမ်းမျိုးပေါ်ရိုရီမှာမင်းကညဆယ်နိုင်ဝင်းကျင်ကဆပြေးလေးကျောင်းနဲ့ဘုံကျဲတိုက်ခိုက်မှုတွေဆက်တိုက်လုပ်ခဲ့ပါတယ်စစ်ကောင်စီတိုက်လေရင်တွေဟာပေါင်900ဘုံတိတွေနဲ့ဘုံကျဲတိုက်ခိုက်ခဲ့တာပါပလောင်ကိုပိုင်းအုတ်ချုပ်ခွေယာနှမ်ဆန်မျိုးစစ်ပြူဟာကုန်းမျိုးဆက်တရငားမှိုင်တယုတ်မြန်မာကွန်တွယ်ရေးဆုံနာကစစ်ပြူဟာကုန်းတွေကိုညင်အောင်မဟာမိတ်တို့ဒီစီမှာဆယ့်ငါးရည်နှစ်လုံကတိုက်ခိုက်တိမ်ပလိုက်တာပါ နမ်ခမ်းမြို့စစ်ပြဟာကုန်းပြည်တဲ့စခန်းတစ်ကုန်းမှာကြဖို့ဒီစင်မာဆက်ချနေကနမ်ခမ်းမြို့ဘက်ကိုစစ်ကောင်စီကလေကြောင့်တဲ့လေးကျင်းပြန်ဝဲတိုက်ခိုက်ခဲ့ပါသေးတယ်လက်ရှိမှာတစ်တုံညာနှစ်ခုစစ်စင်ရေးကြောင့်မှုစင်းနေနမ်ခမ်းမြို့နယ်မှာပဲဒေရခန်8000ကြောစစ်ပေးတန်းဆောင်နေကြပြီးစစ်ကောင်စီကလေလူထုကိုပြတ်မှတ်ထားပြီးတော့လေရင်နေနေညမပြတ်ပုံကျဲတိုက်ခိုက်နေပါတယ် ရခိုင်ပြည်နယ်ကြောက်တော်မျိုးပေါ်အတွင်လှှရှားတော်လာနေတဲ့စစ်ကောင်စီတကကြောက်တော်ဒေတာကန်တယောက်ကိုတနက်နေ့ပြစ်ခတ်လို့တေး송သွားပါတယ်မနေ့ကဒီဇင်ဘာလ16ရက်နေ့ညကပြည်တော်သားရက်ွက်မှာနေတဲ့အသက်49နှစ်အရွယ်ဦးစိန်သာဆိုတဲ့သူကိုစစ်ကောင်စီကပြစ်သတ်လိုက်တာဖြစ်ပါတယ်ဦးစိန်သာကမြို့တွင်ပိုက်တယ်ရက်ကနေသူ့အိမ်ရှိတဲ့ပြည်တော်သားရက်ကိုဆိုင်ကနေပြန်လာတဲ့အချိန်ကားဂိတ်လန်းဆောင်ကစ္ပနတီတာအနီကကင်းပုံးဝင်နေတဲ့စစ်ကောင်စီတပ်ဖွဲ့တွေကသူ့တနက်နေ့ပြစ်ခတ်ခဲ့လို့နောက်တော့ classic ကိုထိမှန်ပြီတော့တေဆုံသွားတာဖြစ်ပါတယ်တေဆုံသွားတဲ့ဥသိမ့်သားရဲ့ရုပ်အလောင်းကိုတော့နေအိမ်ကိုတည်ယူထားပြီးဒီကနေ့မှပဲတင်းကြိုလိုက်တယ်လို့နိဆက်တဲ့ရွာခံတွေကနိုရင်ဂျရာကိုပြောပါတယ်ဥသိမ့်သားဟာကျုံယာကြပန်းလုပ်ငန်းနဲ့ဇနီးနဲ့သားသမီး၅ယောက်ကိုလုကျွေးနေတဲ့အိမ်တော်ဥစည်းတစ်ယောက်ဖြစ်ပါတယ် မွန်ပြည်နယ်တန်ဖြူစဲမြို့နယ်အတွင်းစစ်ကောင်စီတပ်ဖမ်းဆီးသွားတဲ့တရခဏ်းအုံဟာရိုက်내နေဆက်ခံရပြီးတဲ့နောက်စစ်ကြောရေးရုံးမှတေဆုံသွားတယ်လို့တရခဏ်းတွေအပြင်စစ်ကောင်စီနဲ့နိစတ်တွေကပြောပါတယ်စစ်ကောင်စီတပ်ဟာပြီးခဲ့တဲ့နိုဝင်ဘာ30ရက်နေ့ကတန်ဖြူစဲမြို့အောင်စေရာဒိုးချဲရွက်ွက်နေဥမြတန်းကိုပစ်စတိုတနာတလက်နဲ့အတူဖမ်းဆီးရမိပြီးတဲ့နောက်တရခဏ်း60တက်မနဲ့စက်တိုက်ဖမ်းဆီးခဲ့တာပါ အဲ့ဒီထဲကဖန်ဆီးခံရတဲ့ဦးမြတန်နေဦးမင်းတို့ဟာဒီဇင်ဘာ10ရက်နေ့မှတန်ပြူ10ရက် တဲ့နဲ့ဝဲကလေးစကြောရေးမှာရိုက်တဲ့ညံပန်နေဆက်ခံရတာကြောင့်တေဆုံးသွားတာဖြစ်ပါတယ်တေဆုံးသွားသူတို့ ਨੂੰ ဥကိုစေကောင်စီတက်က္ကမိတ္တန်သုထန်အကြောင်းကြားတဲ့အလောင်းပြန်ပေးတာမရှိပဲအလောင်းဖောက်ခဲ့တယ်လို့စေကောင်စီ ਨੇ နေဆတူတွေကတာလွင်တိုင်းကိုပြောပါတယ်စေကောင်စီတက်က္ကဖမ်းဆီးထားတဲ့တွေအဲမှာဟေမဝင်ဆောက်လို့ရေးပြည့်စီရောင်းဝဲရေးပိုင်ရှင်ကိုတယုတ်ရဲ့နေအိမ်နဲ့ဆိုင်တွေကိုပြေးခရတဲ့ဒီစင်မှာတည့်ရနေ့မှာလာရောက်ချိတ်ပိတ်ထားတယ်လို့လည်းဒေရခန်တွေထံကနေသိရပါတယ် အနာသိမ်းလာတဲ့နှစ်နှစ်ကျော်ကာလမှာစစ်ကောင်စီတက်ကလေကြောင်းတိုက်ခိုက်မှုတွေကိုပို့ပြီးတော့လုဆောင်လာပြီးအရက်သားပြည်သူတေဆုံမှုအယောက်900ကျော်အထိရှိခဲ့တယ်လို့နိုင်ငံတကာမြန်မာသတင်း BNI မြန်မာ Peace Monitor အဖွဲ့ကထုတ်ပြန်ပါဗျမနေ့ကအစီရင်ခံစာထုတ်ပြန်တဲ့အတူသတင်းစာရှင်းလင်းပွဲမှာပြောကြားလိုက်တာဖြစ်ပါတယ်၂၀၂၃ခုနှစ်နိုဝင်ဘာလ9ရက်နေ့အထိစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်အရက်သားပြည်သူတေဆုံမှုပေါင်း960ကျော်ရှိခဲ့ပြီးဘုံခြေတိုက်ခိုက်မှု တော့ရက်အပြည့်2020ခုနှစ်မှာ46ရက် 2022ခုနှစ်မှာတော့189ရက်နဲ့2023ခုနှစ်အတွင်းမှာတော့ဇန်နဝါရီလကနေနိုဝင်ဘာလ9ရက်အထိကတော့355ရက်အထိရှိခဲ့တယ်လို့ BNI ရဲ့ MPM အဖွဲ့တာဝန်ခံကိုနှင်းကိုဦးကပြောပါရဲစက်ကောင်စီရဲ့လေးချောင်းပြတ်မှတ်အတိုင်းသားတော်လိုင်းရဲ့အဖွဲ့ ERO တွေက38.6ရာခိုင်နှုန်းအခြားသားပြည်သူတွေကတော့35.1ရာခိုင်နှုန်းနဲ့တတိယပြတ်မှတ်ကတော့26ရာခိုင်နှုန်းနဲ့ PDF DF တွေဖြစ်တယ်လို့အဲ့ဒီအစီအဉ်ခန်းစာမှာဖော်ပြထားပါတယ်အခုနောက်ဆင်ခေရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် ထူဆက်ပြီးတော့တင်းနှောရတွေကိုတင်ဆက်ပေးသွားမှာပါဆတေဆတေဆစ်စင်ရည်အတွင်းမှာစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုလက်နက်ကြီးပစ်ခတ်မှုနဲ့အကြောင်းမဲ့ပစ်ခတ်တပ်ဖြတ်မှုတွေကြောင့်အရသာပြည်သူ82ရောက်ပေးဆောင်ခဲ့ရလို့ခရီးနီလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးရေးအဖွဲ့ Case ရိုင်ကပြောပါရယ်ဒီလိုမျိုးတည်ဆောင်းသူတွေအထမင်းသိ16ရောက်နဲ့ကလီးငယ်12ရောက်လည်းပါဝင်ပါရယ်ဒီအကြောင်းကိုတော့တတင်းနဲ့မီဒီယာကွန်ရဲ့တတင်းဌာနကကိုစော့ပွေးရတင်ဆက်ပေးထားပါရယ်တကယ်တည်ဆောင်းတဲ့ပြည်သူ80ရောက်ဟာ လိုက်ကမိုးပြဒီမော့ဆုမြို့နယ်ထဲကအရဲသားတွေဖြစ်ပြီးအဲ့ဒီထဲမှာမြို့သီမီဆက်ရှိအောင်နဲ့ကလေးဆက်နှယောက်ပါတယ်လို့ကရီနီလူသားချင်းစာနာထောက်ထားမှုဆန်ရာကုညီပေးရေးအဖွဲ့ KHAN ရဲ့ဒီဇင်ဘာလ10ရက်နေ့တည်းတွင်ထုတ်ပြန်ချက်ထဲမှာပြောဆိုထားပါတယ်။တိုက်ပွဲတွေထဲမှာမြို့သီမီရဲ့ကလေးငယ်တွေထိခိုက်ဒေဆုံးရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးကရီနီမြို့သီမီအစီအုံး KNW ကိုတွေးမှုနဲ့မော်ဖရေးမြာကခုလိုပြောပါတယ်။ ဒီလိုက်က ommunity တစ်ခုနဲ့ရွေးချယ်အာအမှန်တရားဆုံးရှိကိုလို့ရို့ကိလို့မဲရပါအမှန်ရမီလိုမျိုးတွေခါကြတော့ဒီတဲ့ channel တစ်ခုရှိပြင်းလွားရရဟိုဘောတော့စဖို့တော့အဲ့လိုဟာမျိုးတွေနဲ့ program အဟိုကပူချီးတယ်လို့ပြောလို့ရမှာပေါ်တော့အဲ့လိုဟာမျိုးနဲ့ဆက်ဆံစုနေပြင်းလွားဖို့တဲစမှုပြေတာမျိုးတွေလည်းအဲ့လိုအဖြစ်ဖြစ်တဲ့အမှန် resolution လက်စားပြတော့မှဟိုဟိုဘောတော့ဒီပြင်းလို့ရဆက်နိုင်ဖို့တက်ချဲချီးပြတော့မှနောက်မှ energy assessment study ပြုထိုင်ရအောင်လို့လုပ်မှာ။いや दादी ဆုံးမှု60နှစ်ယောက်ရှိခဲ့တယ်ဆိုတဲ့အချင်းကအော်တိုဝါလာ70နှစ်ကနေဒီဇင်မာလာ70နှစ်အထိ KSA ဘက်ကလက်လန်းပြီးတလောက်ကြောက်ယူထားတဲ့စီရင်ဖြစ်ပြီးမြေမြမာရက်သားပြည့်သူတွေစုံမှုရေးတွက်ဟာဒီထက်မကများနိုင်တယ်လို့ဆိုပါရ။အမျိုးသမီးတွေနဲ့အတက်မပစ်သေးတဲ့ကလေးငယ်တွေအပါအဝင်ရက်သားပြည့်သူတွေကိုစစ်တပ်ကလက်ရှိအချိန်ထိပိတ်မထားတိုက်ခိုက်နေတဲ့အ धिक အကြောင်းရင်းနဲ့ပတ်သက်ပြီးမော်ဖရေးမြာကခုလိုဆက်ပြောပါရ။သဘောကွန်တိန်နာစီးရတဲ့ဘူးမှုချင်းလို့ပြီးလို့ရှိတဲ့ဒေနန်ဟလ်ကမှအရေးယူပေးအဲ့လိုမျိုးတော့မနေသေးတဲ့တချို့လူတွေရဲ့ခြေခြေချင်းယောက်နှောစရော အဲ့ဒီသမုလို့ဘဲ့သူရှင်လူရဲ့ဟာကက်တဲစတဲ့ဆဲလက်ရှင်လူနေစိုက်သူတို့ရှင်လူရဲ့ပုံစံမျိုးတော့ဖြစ်တယ်လို့လူစားတယ်ပေါ့နော်လက်ရှိတဲ့ပွင့်ပြင်းထန်နေတဲ့လွိုင်ကောမျိုးထဲမှာအမျိုးသမီးနဲ့ကလင်းငယ်တွေဒီဆုံမှုရဆက်လက်မြင့်တက်နိုင်ပြီးငုံချွေးရေးနေထိုင်ရာစီးရင်ောက်ယူဖို့ခက်ခဲနေတယ်လို့မော်ဖရေးမြာကပြောပါ အေဘီဘီအစီအစဉ်အရဆ ਿਆ နာသိန်းနဲ့နောက်ပိုင်းကနေစပြီးဒီဇင်ဘာလ၁၀ရက်နေ့အထိကလင်းငယ်ပေါင်း၄၆၀တယောက်တည်ဆောင်းခဲ့ပြီးပြည်စီကြီးရွာနဲ့မုံလိုက်ခဲစစ်ဘေးရှောင်စခန်းတက်ခိုက်ခံရတဲ့ဖြစ်စဉ်တွေကတော့ကလင်းငယ်တွေအများဆုံးတည်ဆောင်းခဲ့ရတဲ့ဖြစ်ရက်တွေပဲဖြစ်ပါတယ် ထိုင်းမြန်မာနယ်စပ်ကိုထွက်ပြေးရောက်ရှိလာကြတဲ့ဆစ်ဘေးဒုက္ခ தே ရီကိုထိုင်းအာဏာပိုင်တွေကနေရပြန်ဖို့ဖိအားပေးပြောဆိုမှုတွေရှိနေကြတော့ထိုင်းအစိုးရကဒုက္ခ தே ရီကိုလက်ခံကူညီမယ်လို့ပြောဆိုမှုဟာအပြည့်ဝယုံကြည်လို့မရသေးဘူးလို့ Krini Lummo အတင်းဖွက်များကွန်ရဲ့ KCSN ကပြောဆိုလိုက်ပါရတယ်။တရင်နဲ့မီဒီယာကွန်ရဲ့တရင်ဌာနကကိုပီတာတင်ဆက်ပေးပါမယ်ရှင်။ထိုင်းကရင်းင်းနဲ့ဆက်အပအဝင်ထိုင်းမြန်မာနယ်စပ်တလျှောက်မှာရှိတဲ့ စိဘေဒောက်ခတဲ့ရေးကိုလှခံတောမယ်လို့ထိုင်းနိုင်ငံခြားရွေးဝန်ကြီးပန်ပရီပဟိထနုကွန်ကဒီဇင်ဘာလ3ရက်နေ့မှာပြောကြားလိုက်တဲ့အပေါ်ဂရီနီလူမှုအတင်းဖွဲ့များကွန်ရဲ့ KCSM ပြောရေးဆိုခွင့်ရှိသူခူရူဘီကအခုလိုပြောပါဗျာ။တကယ်တော့သူတို့ခုနီဘက်ဆိုင်ရာသူတို့ပြည်နယ်တွေအမက်ထားရှိတဲ့လမ်းကြောင်းအရာလည်းတိတ်ရတော့မဆက်ချင်ဘူးလေဒါမဲ့သူတို့သွားဖို့လိုတော့ဖော်လောဆိုင်ကြည့်လို့တော့မင်းရအောင် အကိစ <laughs> <ality> ္စသရကူဒိုင်ဝါတာကေတောလက်20ခြေတဲ့အနေထားမှာတော့မဟုတ်ပါဘူး။ထိုင်းဆိုရကဒုက္ခတဲ့အရင်းနဲ့ပတ်သက်ပြီးအခုလိုပြောဆိုလာတာဟာပြီးသွင်းပြီးပါမှာရှိတဲ့အဖွဲအစည်းတွေတိုက်တွန်းပြောဆိုမှုတွေကြောင့်ဖြစ်နိုင်တယ်လို့ဂရီနီပြကြကာလအုတ်ချုပ်ရေးကောင်စီ IEC အသွင်အမူးဥပညားကပြောပါတယ်။ ဒုက္ခသည်တွေကိုလက်ခံသွားမယ်လို့ထိုင်းအစိုးရရဲ့ပြောဆိုမှုကိုကြိုးဆိုကြောင်းတဲ့နိုင်ငံတကာအလူရှင်တွေကိုလွတ်လွတ်လပ်လပ်ဝင်ထွက်သွားလာခွင့်အပြင်နေစတဲ့ကြောကစစ်ဘေးရှောင်တွေကိုကူညီနိုင်ဖို့အတွက်နေစပြတ်ကြောခွင့်ကိုလည်းထိုင်းအစိုးရကခွင့်ပြုပေးဖို့လိုတယ်လို့ဥပညာကပြောရတယ်ဒီစခန်းဖွင့်မှာပြီးပြီပေါ့နော်ကျွန်တော်တို့ဒီဒီကျွန်တော်တို့နိုင်ငံတကာအဖွဲစည်းတွေရဲ့ကူညီမှုကိုကျွန်တော်တို့လွတ်လွတ်လွတ်လပ်လာပေါ့နော်လက်ခံဖို့လိုရတယ်ထောသူဒီစခန်းရဲ့တဲ့ကိုဝင်ထွက်နိုင်တဲ့ အာဒီလူရကျစားတာတမုတ်ဆိုင်ရာအကူအညီတွေကိုပေးနေတဲ့အစုအဖွဲ့တွေအလွယ်ကူဝီထူးထမ်းအောင်လည်းတွင်ပြဖို့လိုရတယ်เนาะပွင့်လင်းမြင်သာမှုရှိစွာပေါ့เนาะကျွန်တော်တက်ဆိုင်ရာဒီဒီအစုအဖွဲ့တွေ EIO လေး lambda ပေါ့เนาะစစ်ကမှုကိုလည်းလက်ခံပြဖို့တော့အရနပေါ့เนาะလက်ရှိမြန်မာနိုင်ငံမှာဖြစ်ပွားနေတဲ့စစ်ရေးပဋိပက္ခတွေကြောင့်ဒေသခံတွေဟာရက်ရွာကိုစွန့်ခွာပြီးစစ်ဘေးရှောင်နေကြရလို့နေထိုင်စားတောက်ရေးအပြင်အဖက်ဖက်ကအခက်အခဲတွေကိုရင်ဆိုင်နေကြရပါတယ် အဲ့ဒါလိုအနေထားကြီးကြောက်ထိုင်းအဆိုးရအနေနဲ့စစ်ပြေဒုက္ခတွေကိုလက်ခံမဲ့ဆိုရဲပြောဆိုမှုကိုအမှန်တကယ်အကောင့်ထဲဖော်ဖို့မျှော်လင့်တယ်လို့ခ ුරු ဘီကပြောပါရတယ်အဲ့တကယ်အဲ့လိုအမှန်တကယ်ရှိနေသလိုရှိတော့ဒါတော့တတို့ဒုက္ခရပ်ပြီပြတော့အ न्यायी ဝဒဏ်တွေအဖြစ်လာပါမယ်ဆိုအချိန်လုံးပြည်တွင်းပဲပို့ဆောင်တဲ့ပြည်နေအစ်ကနေအထီးရလူနေအင်းရှိတယ်တခါဆိုသုံးငန်းခပ်ပြည့်နေရှိဆိုတော့တတို့ဒီလိုမျိုးလက်ခံရသလိုရှိတော့ အင်းေဆိုတော့နေရအတိအချရှိတော့နေထိုင်းအစိုးရအနေနဲ့လက်ရှိဖြစ်ပွားနေတဲ့မြန်မာနိုင်ငံရဲ့အခြေအနေတွေကိုစောင့်ကြည့်နေပြီးအခြေအနေကပိုမိုဆိုးလာမယ်ဆိုရင်ထိုင်းမြန်မာနယ်စပ်ကရောက်နေတဲ့ဆစ်ဘီဒုက္ခသည်တွေကိုလက်ခံဖို့အသင့်ရှိနေတယ်လို့ပြောကြားထားပါတယ် ပနာငွေလိုအပ်ချက်ကြီးမားနေတဲ့စကောင်စီကဖန်ဆီးရမိထားတဲ့တရားမဝင်ဂုံပစ္စည်းတွေကိုမြေမြန်ဆန်ဆန်လ ీల န်တဲရောင်းချကြဖို့တသဆိုင်ရာဌာနတွေကိုဖိအားပေးလာနေပါတယ်။အသေးစိတ်ကိုတော့တန်လွင် time သတင်းဌာနကမင်းဟန်တလမုံကစူးစစ်ထားပါရရှင်။စကောင်စီရဲ့တရားမဝင်ဂုံတွေမှုတိုက်ဖြည့်ရေးအစီအဝေးမှာ ဒုတိယစစ်ကောင်းဆောင်ဒုတိယပို့ချုံမူကြီးဆိုဝင်းကဒီဇင်ဘာ16ရက်နေ့ကဖီအာပီပြောဆိုခဲ့ပါရဒုတိယစစ်ကောင်းဆောင်ကဖန်စီရမိတဲ့အုံပြည့်စည်းတွေကိုထုခွဲရောင်းချပြီးယာတင်ရထိုက်တဲ့ဘန်နာငွေတွေကိုနိုင်ငံတော်ကရရှိဖို့လိုအပ်တယ်လို့လီလမပစ်ခင်ပြည်စည်းတွေဖြက်စည်းတော့မှာကဖန်စီပေးသူရဲ့အကျိုးဘက်မှုဟာအချင်းနည်းဖြစ်က ဒါငယ်ပဏာဝွေလဲဆုံးရှုံးပြီလို့ဆိုပါတယ်။ဒါကြောင့်ပုံတိုးပစ္စည်းတွေတဲ့ကုန်ပစ္စည်းတွေကိုအမြဲဆန်းဆန်းလေလံတင်ရောင်းချဖို့လိုသလိုဖန်ဆီရမိတဲ့လိုင်စင်ရှိလိုင်စင်မဲ့မော်တော်ယာဉ်ဆိုင်ကယ်နဲ့ဆက်ပစ္စည်းတွေကိုလည်းလုံထုံလုံဒီတွေနဲ့အညီအ мян ဆုံးအနှံ့ဘို့ဖိအားပေးခဲ့တာပါ။စီးဝိုင်းအလုပ်ငန်းရှင်တဦးကတော့တရားဝင်ကုန်တွင်မှုကြီးထွားလာတာဟာစစ်ကောင်စီရဲ့ဝန်ထမ်းတွေကြောင့်ဖြစ်တယ်လို့အခုလိုဖန်ဆီရမိတဲ့ပစ္စည်းတွေကိုအ мян ဆုံးလေလံတင်ရောင်းခိုင်းတာဟာစစ်ကောင်စီမှာဒေါ်လာလိုအပ်ချက်နဲ့ ပိုင်လမ်းကြီးရှာပါလာမှုကိုပြသနေတာဖြစ်တယ်လို့တန်လင်းတိုင်းကိုပြောပါတယ်မဟုတ်မရဘူးလေတရားဝင်ကပါရလို့လည်းဘာလို့ဘမမရတာအမမင်းတွေတိုင်းတက်လည်း9ပိတာတာ9ပိတာဘမမရဘူးလေတရားမှုကိုလို့မင်းမင်းဆက်စားတော့ပိုင်လမ်းလျှောက်ပြောနေရလေ ကျွန်တော်လည်းဝင်လို့ရတယ်အဲ့ဒါကျွန်တော်တို့ပုံတို့လို့ရတယ်ဒီလိုကိတ်တို့ကပူဆန်ရလို့ဝင်လာကြပါရောဒီလိုကိတ်ကိုလုံးပူဆန်ပူဆန်ပြီးတော့သွားနေရပါအခုကလည်းနေပါနဲ့အဲ့လိုပဲပြေးသွားနေရပါကျွန်တော်မပြောနဲ့တက်ကိတ်တီတော့မှပဲအလဲလို့တကိတ်ကို2030ပေးသွားနေရပါဒီလိုကိတ်တွေ9000တော့ပေးသွားရသေးတာထို့ကြောင့်တည်တဲ့သားနဲ့လူကြီးတယောက်အနေနဲ့တည်တဲ့သားတော့ဒုတိယစစ်ကောင်းဆောင်ကောင်းတော့တ ਿਆਂ ဝင်းကုံတွေတဲ့နေရာမှာတာဝန်ကြဝန်းနဲ့တွေကငွေချေးရယူပြီးဖြတ်တန်းခွင့်ပြုတာတ ਿਆਂ မဝင်းကုံပြစီပတ်မပါမြက်ွယ်ပြုတ်ကလက်ငွေယူပြီးဆ ెల ွတ်တာတွေအပြင်တ ਿਆਂ ဝင်းကုံစီပါတာကိုတိလျက်နဲ့ ဖန်စီရည်ရွယ်တာမရှိဘဲငွေကြေးရယူပြီးလွှတ်ပေးတာတွေရှိတယ်လို့ဝန်ခံသွားပါတယ်။နိုင်ငံရေးလှလှသုံးသက်သူဥတန်းစိုးနိုင်ကလည်းစစ်ကောင်စီရဲ့လှုပ်ဆောင်ချက်ဟာဒေါ်လာအကြတ်အဲအကြောက်ဘာမစိုးအကုန်လုတ်တဲ့ပုံစံဖြစ်တယ်လို့အဲ့ဒီအကြံဖန်လုပ်ငန်းကအောင်မြင်စရာအကြောင်းမရှိဘူးလို့ဝေဖန်ပါတယ်။ဟုတ်ပါတယ်ဗျာ။ရရခေါ်ယူဖန်ဆွေးနွေးရတဲ့အခြေအနေဖြစ်တော့ဒေါ်လာချက်တွေရလည်းပြည့်တဲ့အတိုင်းမယ်ဒေါ်လာကိုသူတို့ကိုဗန်နားဆိုတာဒေါ်လာလက်ကြံကဟိုအနှောက်ပြနေတဲ့အခါကြော ကွာဒ <Auf s harma> ေါ်လာရမယ်ဆိုလို့ရှိရင်ကျွန်တော်အပြည့်တက်တာဒါအစ်ရင်းယူဆိုင်မှာနော်ဒေါ်လာရဖို့ဆိုရင်ဗန်းထိုးချပုံလုံးကအကျမ်းဖန်းသုံးငန်းကကျွန်တော်အောင်းနေကြတာဘာမှမရှိဘူးသူကျွန်တော်ရတော့တုံးတက်ဆစ်ကောင်စီကုန်တယ်မှုဦးစီးဌာနရဲ့အချက်အလက်တွေအရအခုနှစ်ဇန်နဝါရီလကနေနိုဝင်ဘာလအထိတရားဝင်ကုန်တယ်မှုကနေဖန်းစီရမိတဲ့အမှုတွေပေါင်း9,000ကျော်ရှိနေပြီးခမန်းတန့်ဖို့ ကျန်198ဘီလီယံကျော်ရရှိခဲ့တယ်လို့ထုတ်ပြန်ထားပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်